हेलो आलो मम्मी नवा फो मा छन चैनल ली का नी जुजु बारे सो प्रीमियर ली पुए दे 24 ये चनर रु दा नो नाउ टे चैनल पुए सी नी फिटे बो नो चनर दा फरा अताव जा नी मा गसा मे पुए सी न पुए को चनर टिन सा पे जे मारे दी रे मा लिवरपूल दिन लेस्टर सिटी दिन पुए दिन को चनर प्यो दवा मे पीलो छिन वुबान ने आर्सेनल दी न पुए को चनर प्यो दवा मे बो नो आ एस टू मिलान ने लीस टू बारो रा रो नो चनर म प्यो रो बाऊ नो तो मैनचेस्टर सिटी दिन को बारो का रो हो दिन का चनर टिन सा पे बी दवा बी सुरे खा जरो बो नो दा लिवरपूल लेस्टर ဥပဟန်နဲ့အာဆင်နယ်ဆိုတဲ့ပွဲစဉ်တွေကိုကျွန်တော်ပြောသွားပါမယ်เนาะဆိုတော့မနီကခုရင်းတင်းကတိုင်ပတ်ပြီးတဲ့အခါမှာဆလို့ရှိရင်တော့ဒီများတင်းတွေကိုပဲကြည့်ရတော့မှာပဲဗျာเนาะဆိုတော့လီဗာပူးနဲ့လက်စတာကိုကြည့်မယ်ဆိုလို့ချင်းလီဗာပူးတင်းကဟိုဘောเนาะဒါအိမ်ခွင်းမှာလက်ခံကစားရမယ်အိမ်ခွင်းမှာလက်ခံကစားမယ်တောက်ကြနီမနဲ့ဘောเนาะဂျာတာပရိညာ2:15မှာရှင်မိန်ကစားမယ်လက်စတာစီးတီးနဲ့လီဗာပူးတင်းရဲ့ဘက်ကဒီပွဲကိုနိုင်မဖြစ်မယ်နိုင်မဖြစ်မယ်ဆိုတာကဟိုဘာကြောင့်လဲဆိုတော့သူတို့ကမန်ချက်စတာစီးတီးတင်းကိုလက်ရှိဖိအားပေးနေတဲ့အချိန်မှာအကောင်းဆုံးအနေထားမှာရှိနေတယ်။စီးတီးကလည်းတော့23ပွဲကစားပြီးသွားပြီပေါ့နော်။ဒါ58မိနစ်ရက်တည်နေတယ်။လီဗာပူးတင်းရဲ့ဘက်က22ပွဲပဲကစားထားသေးတယ်။48မိနစ်ရထားတယ်။ဆိုတဲ့အခါကျတော့လီဗာပူးတင်းရဲ့ဘက်ကတိရမလားအမှတ်ကကွာဟနေသေးတယ်ဆိုပြီးမှတက်နိုင်နေမှာတော့သူတို့တွေဟိုအမှတ်တွေကတော့ဒါနေတဲ့နေအောင်လို့သူတို့တွေအမြဲတမ်းလိုက်ပြီးတော့ဖိအားပေးနေရမှာပဲပေါ့နော်။ဒါပေမဲ့သူတို့ရှင်မိန်ကစားမယ့်အတင်းကလည်းဒါတစ်ခါတလေကြားလို့ရှိရင်တော့ဒီယာစီမှာခြေသွမ်းမကောင်းမိမဲ့ပေါ့နော်။ဒါပုံမှန်ခြေသွမ်းကတော့မဆိုးဘူးလို့ပြောလို့ရတယ်လက်စတာစီးတီး။လက်စတာဟာကျွန်တော်တို့ထင်နေပြီးခဲ့တဲ့နှစ်တွေကလက်စတာတော့မဟုတ်တော့ဘူး။ဒဏ်ရာကစားမကြီးလည်းအများများတယ်။အတင်းမှာရည်သွေးမြင့်ကစားမတွေဆိုလို့ရှိရင်လည်းပဲတော်တော်များများဒဏ်ရာတွေပါရည်ရနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်။ဆိုတော့ဒီနေ့ပွဲစဉ်မှာလက်ပါဦးတင်းနဲ့လက်စတာဘလူးချင်းမျိုးတွေဖြစ်လာမလဲ။ဘယ်ကစားမတွေပွဲထွက်လာမလဲ။ကစားမတွေရဲ့အခြေအနေတွေဘလူးရှိနေတယ်နော်။ဒါကျွန်တော်တို့ကြည့်ရအောင်ပါ။ Okay အဲလီဗာပူးတင်းနဲ့ကျွန်တော်တို့ညီနေတာပေါ့နော်လက်စတာစီးတီးတင်းရဲ့ပေါ့နော်ဒါ team news ပေါ့နော်ကျွန်တော်ညီသားဒါအတင်းရဲ့တင်းတွေကိုကျွန်တော်ကြည့်မယ်ဆိုလို့ရှင်တော့အာလီဗာပူးတင်းရဲ့အတွက်တော့ပေါ့နော်ဒီနေ့ပွဲစဉ်မှာကျွန်တော်တို့ဒါဟိုတနေ့ကနေပြီးတော့ပေါ်တူကနေခေါ်ထားတဲ့ Luis Diaz ကနော်ဒါပေါ့နော်ဒါပထမဦးဆုံးသောပရီးမီးယားလိပွဲစဉ်ဖြစ်နော်ပွဲထွက်ကစားခွင့်ရကောင်းရနိုင်တယ်ပြီးလို့ရှင်ပေါ့နော်မိုဟာမက်ဆာလာကလည်းပြန်ရောက်နေပြီလေ့ကျင့်ခန်းနေဆင်းနေပြီဆာဒီယိုမာနီကတော့မရောက်သေးဘူးဆိုတော့တိုက်စစ်မှာဒီဂိုဂျိုတာပြီးလို့ရှင်ပေါ့နော်ဒါ Luis Diaz နဲ့ဒါမိုဟာမက်ဆာလာဆိုပြီးတော့ဖြစ်လာမလားဒါမှမဟုတ်နော်ကျွန်တော်တို့သိရမလားဒါဖေမီနိုတို့ဘာလို့လဲနေရာရလာမလားကျွန်တော်တို့ကြည့်ရမယ်ဒါအပြင်ပေါ့နော်ဒီဘုတ်အိုရီကီကလည်းပေါ့နော်ဒါဒူးတန်ရရပြီးပြီမဲ့လက်ရှိမှာဆိုလို့ရှင်တော့နာကလတ်တင်ရဲ့လေ့ကျင့်ခန်းကွင်းကိုအပြည့်အဝလှုပ်ဆောင်နေပြီနောက်ခံကစားမတွေပြီးတဲ့ဂျိုကူမဲနဲ့ပေါ့နော်ဒါအော့စလိန်ချိန်မာလေးနောက်ခံကစားမတွေဖြစ်တဲ့ဂျိုကူမဲပြီးလို့ရှင်အော့စလိန်ချိန်မာလေးတို့ကလည်းကိုဗစ် -19 positive ဖြစ်ခဲ့လို့ပေါ့နော်ဒါအစ်လိုဖြစ်ခဲ့ရကလည်းပြီးသွားပြီဆိုတော့ပြန်ပါလာနေတယ်ဆိုတဲ့သဘောပဲနော်အသက်16နှစ်ရွယ်လူငယ်ကစားမတွေပြီးတဲ့အီလီယောကဒီနေ့ပွဲစဉ်မှာကစားနိုင်တယ်ဒါပေမဲ့နော်ယာဂင်ကလော့ကဒီနေ့ပွဲမှာသူ့ကိုအပြည့်အဝသုံးဖို့ကတော့ဒါပေါ့နော်အရင်ဆွန့်လိမ့်မယ်မဟုတ်ဘူးလို့လည်းလက်ရှိမှာကျွန်တော်တို့သိရတယ်ပြီးလို့ချင်းဆိုတော့ကွင်းလေနေရာမှာကျွန်တော်တို့ဒါဟန်ဒါဆန်နဲ့သိလို့ရှိရင်တရားကိုအေကန်တာရာနော်ဖာဘီညိုတို့ပဲပါပြီးတော့ကစားနိုင်တယ်အဲဒီဘက်ကကျွန်တော်တို့ဒါပေါ့လက်စတာစီးတီးမဲ့ကိုကျွန်တော်ကြည့်မယ်ဆိုရင်လက်စတာစီးတီးမှာကသူတို့ဒါပေါ့နော် AFC ကိုမှသွားကစားရဲပေါ့နော်ဒါနမ်ပလစ်မန်ဒီကနော်ဒီနေ့ပွဲမှာပါနိုင်ဦးမယ်တော့မထင်ဘူးအဲပြီးလို့ရှိရင်ပေါ့နော်ဂျူနီအီဗန်တီမိုသီကက်စနီငေးဂျီမီဘာရီနဲ့နော်ရိုင်ယန်ဘာထရန်ဝီစလီဖိုဖာနာဒီကစားမတွေကတော့ထုံးစံတိုင်းပဲလက်စတာစီးတီးတင်းရဲ့အင်မတန်အားကိုးရတဲ့ကစားသမားတွေဒါပေမဲ့ဒီလောက်ထိများတဲ့ကစားသမားတွေကဒီနေ့ပွဲစဉ်မှာလည်းပါနိုင်အောင်မှာမဟုတ်ဘူးဒဏ်ရာပြဿနာတွေကြောင့်ဆက်လက်ပြီးတော့ဗောနော်ဒါပါဝင်ကစားနိုင်မှာမဟုတ်နားရအောင်မယ်ဆိုပြီးတော့ကျွန်တော်သိရတယ်ဆိုတဲ့ခါကြီးတော်တော်လေးကိုနော်ဒါလက်စတာစီးတီးရဲ့ဘက်မှာကစားသမားအင်အားနည်းတယ်လို့ကျွန်တော်ပြောလို့ရတယ်နော်ဆိုတဲ့ခါကြီးတော့နော်ဒါဆူမာရီတို့နော်ပက်စတန်ဒါကာတို့နော်ဒါအေဘရိုက်တန်တို့ကတော့ဒီနေ့ပွဲစဉ်မှာပါလာဖို့ရှိပါတယ်โอเคဆိုတော့နော်ဖြစ်နိုင်ွယ်လူစင်းတွေကျွန်တော်တို့ကြည့်ရမယ်ဆိုရင်လေဘောက်တင်းရဲ့ဘက်မှာဂူးမန်ကတော့ထုံးစံတိုင်းပဲကျွန်တော်တို့ဒါအလစ်ဆန်ပေါ့ဗျာနောက်တန်း၄ယောက်မှာဖြစ်နိုင်ကြီးရှိတာလေအာနူးရှိမယ်မာတစ်ရှိမယ်ဗန်ဒိုက်ရှိမယ်ရောဘတ်ဆန်ရှိမယ်ကွင်းလေ၃ယောက်တန်းကတော့ခုနကတည်းကကျွန်တော်တို့ဟောဂျော်ဒန်ဟန်နဆန်တို့နော်ဖာဘီညိုတို့ဒါတီယာဂိုဂျူတာအာတီယာဂိုဂျူတာတီယာဂိုဂျူတာလည်းနော်တီယာဂိုအေကန်တာတို့လူစားမတွေပါဖို့များတယ်တိုက်ရှိ၃ယောက်ကတော့နော်ယာဂင်ကလော့ကိုတိုင်ကလည်းဒါ press conference မှာပြောခဲ့တယ်ဗောနော်မာနီကတော့သူ့အနေနဲ့သူဟိုမှာအောင်ပွဲခံနေလို့ဆိုတဲ့အခါအသင်းကိုလည်းပြန်ရောက်မလာသေးဘူးဆိုတော့အသင်းကိုပြန်ရောက်လာတဲ့မိုဟာမက်ဆာလာကတော့ဒီနေ့ပွဲတမှာပါဖို့ရှိတယ်လို့သူပြောထားတယ်။ဆိုတော့တိုက်စစ်မှာမိုဟာမက်ဆာလာရဲ့ဒီဂိုဂျူတာရဲ့အသစ်ကစားမဖြစ်တဲ့ Luis Diaz ရဲ့ဒီကစားမ၃ယောက်ပါမလား။ဒါမှမဟုတ်ဘယ်ကစားမနေရာကို Roberto Firmino ပါလာနိုင်မလဲပဲကျွန်တော်ကြည့်ရမယ်။တိုက်စစ်မှာတော့ဖြစ်နိုင်ရည်များတာကိုသိတယ်မလား။ဆာလာဂျူတာနဲ့နော်လာ Luis Diaz ကိုပဲများပါတယ်နော်။မာနီရဲ့နေရာမှာ Diaz ကိုဆန်းပြီးတော့သူတို့တွေတုံးလာဖို့ရှိတယ်နော်။ဆိုတော့ဒါကတော့ Liverpool ရဲ့ဖြစ်နိုင်ရည်လူစင်းပေါ့။တစ်ဖက်ကကျွန်တော်တို့ဒါလက်စတာစီးတီးတင်းကိုကျွန်တော်တို့ကြည့်ရမယ်ဆိုလို့ကျွန်တော်လက်စတာကဟိုတနေ့ကလည်းစွတ်စွတ်ပြပြဆိုလို့သူတို့ Nottingham Forest ကိုဘိုးပြတ်ရှုပ်ပြီးတော့ FA ကနေထွက်ခဲ့ရတယ်နော်ဒီနေ့ပွဲမှာလည်းသူတို့ဘက်မှာတင်မလားရှမိုင်ကေတို့ရှိမယ်နောက်ကန်ဆာမာရီကာတို့ပါရီရာတို့ရှိမယ်ဗာစတာကဲတို့ဆောင်းယွန်ချီတို့ကစားမတွေရှိမယ်ကွင်းလင်မှာလည်းတင်မလားသောမတ်ရှိမယ်အန်ဒီဒီရှိမယ်တယ်လီမန်ရှိတယ်အေဘရိုက်တန်ရှိမယ်မက်ဒီဆင်ဘက်စတွန်ဒါကနော်ဒီလိုရှိရင်ပေါ့အီဟီနာချိုဒီကစားမတွေပါလာဖို့ပဲရှိပါတယ်လက်စတာရဲ့ဘက်မှာကျွန်တော်တို့အများကြီးပြောင်းလဲဖို့တော့မရှိဘူးပေါ့နော်ဆိုတော့ဒီနေ့ပွဲမှာမှန်တမ်းပြောမယ်ဆိုလို့ကျွန်တော်
လက်စတာကတော့လေဘောက်တင်ရဲ့ဘက်ကတည်တယ်မလားနော်အရင်ကြီးခက်ခက်ခဲခဲကစားရလိမ့်မယ်လို့ကျွန်တော်မထင်ဘူးသူတို့လေဘောက်တင်ရဲ့အိမ်ကွင်းလေးဖြစ်တယ်ဆိုတဲ့အခါကျတော့ဒီနေ့ပွဲတင်မှာလေဘောက်တင်ရဲ့ဘက်က2စီးလောက်နေတော့နိုင်သွားအောင်မယ်လို့ကျွန်တော်ထင်တယ်နော်လက်စတာကလက်ရှိမှာဗျ Nottingham Forest လို့ကလပ်တီးမျိုးကတော့မနိုင်ဘူးတိုင်ပတ်နေတယ်ဆိုတော့လေဘောက်တီးမျိုးကိုသွားပြီးတော့ရှင်ကစားဖို့ကတော့မလွယ်ပါဘူးနော်ဆိုတော့လေဘောက်တွေဒီနေ့နော်လာမယ့်ကစားမယ့်နေ့ညမှာ Luis Diaz ဘယ်လောက်ထိကောင်းလဲကျွန်တော်စောင့်ကြည့်ရတော့မှာပါနော်ဆိုတော့ okay နောက်ထပ်တစ်ပွဲက Wolverhampton နဲ့ Arsenal ပါနော်ဥပန်နဲ့အာဆင်နယ်ဒီပွဲကလည်းဒါလည်းဘောက်တင်းတို့နဲ့တစ်ချိန်နဲ့ပဲနော်တောက်ကြနေမယ်နဲ့2025မှာကစားမယ်ဥပန်နဲ့တင်းရဲ့အိမ်ကွင်းမှာဆိုတော့အာဆင်နယ်တင်းကလည်းတော်ဖိုးကိုဝင်ဖို့အတွက်နော်ကျူးပန်းနေရတယ်ဥပန်ဟန်တန်ကလည်းတော်ဖိုးကိုဝင်ဖို့အတွက်ကျူးပန်းနေရတယ်အမှန်တမ်းပြောလို့ဆိုတော့ကျွန်တော်ဥပန်ဟန်တန်အတွက်လည်းအခွင့်အရေးရှိတယ်လက်ရှိမှာအဆင့်၄ညကဝက်ဆန်ကအမှတ်၄၀အဆင့်၈ညကဝက်ဆန်က30နဲ့လိမ့်မယ်ဆိုတော့6မှန်ပဲကွာတယ်ဆိုတော့ကျွန်တော်တို့အချိန်မီ၍ဥပန်ဟန်တန်အတွက်လည်းကျွန်တော်တို့ဒါအခွင့်အရေးရှိတယ်လို့ပြောလို့ရတယ်ဆိုတဲ့အခါကျတော့ဒီနေ့ပွဲစဉ်မှာဒီကလန်နဲ့ဘလိုချင်းနေရှိနေတယ်ဘယ်သူတွေပွဲထွက်လာဖို့ရှိတယ်ကျွန်တော်တင်း news လေးတွေကျွန်တော်ဆက်လက်ကြည့်အောင်ဗျာနော်ဆိုတော့အဲဒီ news တွေမကြည့်ခင်ပါဗျာနော်ဒါအာဆင်နယ်ကလောတဲ့အဆင့်6မှာရှိနေတယ်20နဲ့တပွဲပဲကစားထားသေးတယ်7ပွဲ9 3ပွဲတည်ရကျွန်တော်9ပွဲရှုံးထားတယ်30နဲ့6ပွဲရတာဒီနေ့ပွဲစဉ်မှာ9နေဆိုလို့ရှိရင်တော့ဒီပွဲစဉ်မှာ9နေဆိုလို့ရှိရင်တော့သူတို့ကဗောနော်ဒါပေါ့ဒါအဆင့်5ကိုရောက်မယ်ဗောနော်ဒါအဆင့်5ကိုရောက်မယ်အဲအဆင့်5ကို30နဲ့ကူမယ်နဲ့ဗောနော်ဒါ United အထက်ဒါတပွဲကျော်ကစားထားပြီးတော့ရောက်နိုင်မယ်အဲပြီးလို့ရှိရင်သူတို့အနေနဲ့လက်ရှိမှာနောက်တဲ့တပွဲကဒါဝူဘန်တန်အဆင့်10မှာရှိနေတယ်20နဲ့တပွဲပဲကစားထားသေးတယ်10ပွဲ9လေးပွဲတည်း9ပွဲရှုံးနဲ့30နဲ့4မဲ့ရှိနေဒီနေ့ပွဲ9နဲ့ဆိုလို့ရှိရင်တော့ဗောနောသူတို့ကတော့ဒါအာဆင်နယ်ရဲ့အထက်အဆင့်6မှာရက်တည်နိုင်မှာပေါ့ဗျာဆိုတဲ့အခါကျတော့ဒါစိတ်ဝင်စားဖို့တော့ကောင်းတယ်9 9နဲ့အသင်းကကြိုတက်သွားမယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဆိုတော့ okay လက်ရှိမှာဆိုလို့ရှိရင်တော့ဒါ team news တွေကျွန်တော်ကြည့်ရမယ်ဆိုလို့ရှိရင်ဥပါနဲ့အသင်းရဲ့ဘက်မှာ knockdown ကဗောနောဒါ Roman Saiz ကတော့ကျွန်တော်တို့အနေနဲ့ဒါ Africa Nation Cup တွေကနေပြောင်းလာပြီဆိုတဲ့အခါကျတော့ပြန်ပါလာဖို့ရှိပဲပြီးလို့ရှိရင် Tudi Gomez တို့နော် Jose Sa တို့ကလည်းလက်ရှိမှာဆိုလို့ရှိရင်တော့ပြန်ပါလာနိုင်မယ့်အနေထားပါဒါအပြင်ပေါ့နော်ဥပန်နဲ့ပတ်မှာတော်တော်လေးအခြေအနေဆိုတာကပါနော်ဒါဂျွန်ဂျူနီအီဗန်ရဲ့ဝီလီဘိုလီရဲ့ပက်ထရိုနေတိုရဲ့ပြုရှင်ပါရာဆန်ရဲ့ဟွမ်ဟီချန်ရဲ့ဒီဇာမာရီယာပါနေအောင်မှာမဟုတ်သေးဘူးပါနော်ဒါတော့ယာမော်တင်ညိုရူဘီနီဗက်စ်နဲ့ဒါပါတော့ဒန်ဒန်ကာတို့ပဲကွင်းလင်ကတော့ဖြစ်ဖို့များတယ်နော်ဥပန်နဲ့ပတ်မှာလည်းအဒါမာကိုလည်းသူတို့ဘာစီလိုနာထံလက်လွတ်လျပြီးတိုက်ရှင်မှာကအာနေသွားမလားကျွန်တော်ကြည့်ရမယ်တေချာတော့ကတော့ဥပန်နဲ့ပတ်မှာကနော်တကယ်ကိုဒန်ရဇာမာရီကများနေတယ်နော်အကူဝရဇာမာရီဆိုတော့နော်ဆိုတော့အဲပြီးလို့ရှိရင်အာဆင်နယ်ဘက်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်တော့ဗောနောဒါဂရန်နီဇာခါတို့ပြီးတော့ဂရန်နီဇာခါတို့သောမတ်စ်ပါတီတို့ကတော့လက်ရှိမှာသူတို့ပြန်ပါလာပြီးတော့ဘာလို့လဲဆိုတော့သူတို့ကအဝါကက်တွေเนาะဗာများပြီးတော့ဒါဆက်စပန်ရှင်မိတာတဲ့အခါမှာလက်ရှိမှာပြန်ပါလာနေပြီအဲပြန်ပါလာနေပြီလို့ရှိရင်ဗောနောဒါမိုဟာမက်အန်အန်ဒီကလည်းလက်ရှိမှာဆိုလို့ကျွန်တော်ပြန်မရောက်သေးဘူးဗောနောဒါအာဖရိကနေရှင်းကပ်ကိုသွားကစားပြီးတော့နီကိုလက်ပီပီကလည်းအမှန်တမ်းပြောမယ်ဆိုရင်လက်ရှိမှာဗောနောဒါဒူဘိုင်းမှာပဲရှိသေးတယ်ထင်ပါတယ်ပြန်မလာသေးဘူးလို့ကျွန်တော်ထင်တယ်ဆက်ဒရီတို့เนาะပြီးလို့ရှိရင်ဗောနောဒါတူမီယာဆူတို့ကတော့လက်ရှိမှာဆိုလို့ကျွန်တော်ဒဏ်ရာပြဿနာတွေရှိနေသေးတယ်ဆိုတဲ့အခါကျတော့ဒီနေ့ပွဲတင်မှာပါလာဖို့မရှိဘူးပေါ့နော်အဲဘန်ဝိုက်ကတော့ပြန်ပြီးတော့ပါလာနိုင်မယ်ရိုဟိုးဒင်းကလည်းရှိမှာဆိုလို့ကျွန်တော်ဗောနောပါလာဖို့ရှိပြီမဲ့ပွဲထွက်လူစင်မှာပါလာဖို့ကတော့မတိကြသေးဘူးဆိုတဲ့အခါကျတော့အာဆင်နယ်အသင်းရဲ့ဘက်မှာလည်းတည်တယ်မလားဟိုအာဂူရက်ဇာမာတွေကခက်ရှားကြရဲဆိုတဲ့အခါကျတော့လူငယ်ဇာမာတွေနဲ့ပုံမှန်လူစင်နဲ့ဆက်သွားမယ်နေထားမှာအာဆင်နယ်ကရောတာဟူဘန်နန်တင်းကိုနိုင်မလားပေါ့ဆိုတော့ဟူဘန်နန်เนี่ยကျွန်တော်တို့နာဖြစ်နေပွဲလူစင်မင်းနဲ့မှာတော့ဗျာတည်တယ်မလားတိုက်ချင်းမှာရာဟူဟီမီနက်တို့နော်ဒန်နီယယ်ပိုဒန်စပါနန်နဲ့ဆိုလို့ချင်းလည်းပိုဒန်စတို့ပေါ့နော်ပြီးလို့ရှိရင်ပေါ့နော်အဂျောင်းမော်ဒီညိုဒန်တွန်ကာရူဘီနီဗက်စ်နော်ဒီကစားမသုံးအောင်နဲ့ကျွန်တော်ကွင်းလင်ကသွားမှာပဲနောက်တန်းကတော့တည်တယ်မလားစီမီတိုတို့နော်ဒါဆိုင်းစ်တို့နော်ကော်နာကူဒီတို့လို့ကစားမမလို့ခင်းမန်းတို့လို့ကစားမမလို့လည်းသွားမှာပဲနော်ဆိုတော့ဟိုဒီလူစင်ကတော့အများကြီးပြောင်းလဲဖို့မရှိပါဘူးဟူဘန်နန်ရဲ့ဘက်မှာကအဲဒီဘက်ကအာဆင်နယ်ကိုကျွန်တော်တို့ကြည့်ရင်အာဆင်နယ်မှာနော်ဒါရမ်စဒေးပါမယ်စစ်ဒရစ်ပါမယ်ဘန်ဝိုက်ပါမယ်ဂါဘရီယယ်ပါမယ်ဒီကစားမတွေရှိတယ်ပြီးလို့ရှိရင်တီယာနီလို့ကစားမတွေရှိတယ်အဲကွင်းနယ်မှာလည်းဒါဂရနစ်ဇာကပြန်ပါလာနိုင်ပြီဆိုပြီးတော့ဂရနစ်ဇာကနဲ့တောမတ်ပါတီနှစ်ယောက်လုံးကပါလာမယ့်အနေထားပါနော်၃ယောက်တန်းနေရာမှာဆီလို့ကျွန်တော်ဗာလူငယ်ကစားမတွေဖြစ်တယ်ပေါ့နော်ဒါအာဂါဘရီယယ်မာတင်နယ်ရှိမြေမာတင်အိုဒီကက်ရှိမြေအဲပြီးလို့ရှိရင်ပေါ့နော်ဆာကာရှိမြေပေါ့နော်တိုက်စစ်မှုကတော့ဒါလာကာဇက်ပေါ့ဗျာဆိုတဲ့အခါကျတော့ဒီမျိုးတော့ရှိတယ်ဆိုတော့အာဆင်နယ်တင်းရဲ့ပတ်မှာလည်းကျွန်တော်တို့ဒါပြောရမယ်ဆိုလို့ကျွန်တော်မလွယ်ဘူးဗျဘာကြောင့်လဲဆိုတော့ဥပါနာတင်းရဲ့အိမ်ကွင်းဖြစ်တယ်ဥပါနာတင်းကလက်ရှိဒီယာဒီမှာခန်းစစ်အကောင်းဆုံးအသင်းအနေနဲ့မှာပါတယ်เนาะခန်းစစ်မှာလည်းဂိုးကလည်းနည်းနည်းပဲပြီးထားသေးတယ်လက်ရှိ20နှစ်တပွဲကစားထားမှာခန်းစစ်ကတော့ကျွန်တော်တို့ဒါ19ဂိုးပဲပြီးအာ16ဂိုးပဲပြီးထားသေးတယ်ဆိုတာကအင်မတန်များတယ်အာဆင်နယ်တော့မှ25ဂိုးပေးရပြီဗျ20နှစ်တပွဲမှာဆိုတော့เนาะဒါဥပါနာတင်းရဲ့နောက်တန်းကိုရောအာဆင်နယ်တင်းရဲ့တိုက်စစ်ကနိုင်အောင်ကစားနိုင်မလားကျွန်တော်ကြည့်ရမယ်ဥပါနာတင်းရဲ့ဘက်ကရောရာဟူဟီမီတက်တို့ဘာလို့နေပေါ့เนาะဒါဒန်နီယယ်ပိုနက်စ်တို့ကအာဆင်နယ်ကိုနိုင်အောင်ကစားနိုင်မလားကျွန်တော်ကြည့်ရမယ်เนาะဆိုတော့ okay ဆိုတော့ညကရောဒီနေ့ပွဲတင်ကိုဘယ်လိုမြင်လဲအာဆင်နယ်ကဥပါနာတင်းကိုနိုင်အောင်ကစားသွားနိုင်မလားဥပါနာတင်းကပဲအိမ်ကွင်းမှာပေါ့เนาะဒါအာဆင်နယ်ကိုအနိုင်ကစားသွားနိုင်မလားကွန်မန်ဒီမှာဝဲမချက်ပြီးသွားခဲ့ဖို့ကျွန်တော်မျှော်လင့်ပါတယ်တစ်ဖက်ကလီဗာပူးတင်းနဲ့ကျွန်တော်တို့ဒါပေါ့เนาะဒါလက်စတာစီးတီးတင်းရဲ့ပွဲစဉ်တွေကလည်းဒါစောင့်ကြည့်နေတာပွဲစဉ်ဆိုတော့ဒီပွဲမှာရောဘယ်သူကရလက်ကောင်ရယူသွားနိုင်မလဲညကရောမြင်တယ်ကွန်မန်ဒီမှာဝဲမချက်ပြီးသွားခဲ့ဖို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ကြည့်ရှုအားပေးခဲ့တဲ့ညီတို့များအားလုံးကိုကျေးဇူးပါနောက်နေ့ဗီဒီယိုလေးမှာဆက်လက်ကြကြပါမယ်အားလုံးကိုကျေးဇူးပါ